god Kelly begge var, no? Kelly? Jo. Marley! ကိုနီတင်းသည်ချောင်းဆိုးခြင်းနှင့်ချွတ်သိမ်းများဟုတတ်တာပြောကင်းစီပါသည်ခင်ရလဲဟုတ်ချောင်းဆိုးကင်းစီပြုံးပြွှင်ကိုနီတင်းရန်ကုန်တောင်ပိုင်းခရိုင်စစ်ကြီးခနောင်တုံမဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာကိုဝင်ပြိုင်နဲ့ပြည်ထောင်စုကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီဒုတိယဥက္ကဋ္ဌဦးခင်ဟာ ပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာကိုအနိုင်ရသွားတဲ့ဦးတင်ထွန်းနိုင်ဟာခိုင်လုံမဲတောင်းလေးတောင်နီးပါးနဲ့စစ်ကြီးကနောင်တုံမြို့မှာဒုတိယကြိမ်မြောက်ထက်မှန်အရွေးချယ်ခံရတာဖြစ်ပါတယ်။သို့တော့ဟိုကိုမြို့နယ်နဲ့ကိုပြည်သူလူထုနဲ့ဒီကြောင်းကတော့ကိုရီးယားဒီငါးနှစ်တာကာလမှာကိုပြည်သူလူထုရဲ့ဟိုအခြေအနေအနေထားကိုငါတို့ကအားလုံးသိပြီးသားပဲလေ။ဦးခင်ဟာဦးသိန်းစိန်ဆိုးရလက်ထက
င်ပြိုင်ခဲ့ပေမယ့် NLD ပါတီမှကိုယ်စားလှယ်လောင်းကိုရှုံးနိမ့်ခဲ့တဲ့အတွက်ဒါဟာဒုတိယကြိမ်မြောက်ရှုံးနိမ့်တာဖြစ်ပါတယ်။ဥခင်ဤပြင်အခြားသောပြည်ခိုင်မျိုးလွတ်တော်ကိုယ်စားလှယ်လောင်းတွေဟာလည်းစစ်ကြီးကနောင်တုံမဲဆန္ဒနယ်မှာမျိုးသားလွတ်တော်ပြည်သူလွတ်တော်ရန်ကုန်တိုင်းဒေသကြီးလွတ်တော်နေရာအားလုံးမှာရှုံးနိမ့်ပါတယ်။ရန်ကုန်တိုင်းဒေသကြီးလွတ်တော်နေရာကိုဝင်ပြိုင်တဲ့ရန်ကုန်နယ်လုံးဝင်ကြီးဟောင်းဖြစ်သူပြည်ခိုင်မျိုးပါတီမှဦးတင်ဝင်းကတော့ဒီလောက်ရလက်ဆိုးရမယ်မထင်ထားခဲ့ဘူးလို့ဆိုပါတယ်။အဲ့တော့ဘာအားလုံးအတိတ်တိုင်းပြင်ပြန်လဲကဲဟိုပြောရမယ်ဆိုရင်တော့ဘလူပြောရမှာဝန်ပသိတော်ဝဲလဲတမင်းတို့လည်းသိတာပဲဒီလောက်ကြီးရောအဖြစ်မဆိုးတော့ဘူးလို့ထင်တာပဲလေရှန်ကုန်တောင်ပိုင်းခေစိတ်ကြီးခဏတို့မဲဆန္ဒနယ်မှာတော့ NLD ပါတီမှမြို့သားလွတ်တော်ကိုစလေလောင်းဦးကျော်စိုးမိုးလွင်ပြည်သူလွတ်တော်ကိုစလေလောင်းဦးတင်ထွန်းနိုင်တိုင်းဒေသကြီးလွတ်တော်မဲဆန္ဒနယ်အမှတ်တကိုစလေလောင်းဦးမင်းနိုင်ထွန်းတိုင်းဒေသကြီးလွတ်တော်မဲဆန္ဒနယ်အမှတ်နှစ်ကိုစလေလောင်းဦးတင်စန်းတို့ကပြိုင်ဘက်တွေပေါ်မဲအပြတ်တန်းနဲ့အနိုင်ရသွားပါတယ်ခင်ဗျာ။